အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်စားမှလေးရတော့ဘူးညွန့်ကြော်ချက်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုပေးကြပါအောင်နော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့ကျမစီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကျမကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်လေးထည့်ပါရှင်ပြီးရင်တော့စနွေးမှုတ်ကလေးထည့်ပါမယ်ရှင်ပြီးရင်တော့ကြက်သွန်လေးတွေရဲလာတဲ့အထိပေါ့နော်ကျမတို့ကြော်ပေးရပါမယ်ရှင်ကျက်သွန်လေးတွေရဲလာပြီဆိုရင်တော့ကျမပစုံကြောင်းမှုတ်ထည့်ပါရှင်ကျမပစုံကြောင်းမှုတ်ကတော့ပေါ့နော်ပင်လယ်ပစုံလေးတွေကိုအချောက်လှမ်းပြီးတော့အမှုန့်ပြန်ကြိတ်ထားတာပါရှင်ပြီးရင်တော့တေချာလေးအနံ့လေးမှုေးရအောင်ပေါ့နော်မှုေးပေးရမယ်ပြီးသွားရင်တော့ကျမရေဆေးထားတဲ့ဘူးညွန့်လေးတွေထည့်ပါရှင်ဘူးညွန့်ကိုတေချာလေးပေါ့နော်လုံးပေးတဲ့သဘောပဲပေါ့တေချာလေးမှုေးပြီးတော့နည်းနည်းလေးနွန်းတဲ့အထိပေါ့နော်မှုေးပေးရပါမယ်ရှင်ကြော်တာပေါ့နော်အခုဆိုရင်တော့ဘူးညွန့်လေးတွေကနည်းနည်းနွန်းသွားပြီဆိုရင်တော့အရသာအတွက်ကျမစားထည့်ပါတယ်ရှင်မပြရင်မထည့်ပါဘူးเนาะစားနဲ့ချက်ရပါတယ်ရှင်ပြီးရင်တော့အချိုးမှုတ်ကလေးထည့်ပါတယ်ရှင်စားနဲ့ချက်မှသာဘူးညွန့်လေးတွေကစိမ့်စိမ့်လေးဖြစ်မှာပါเนาะငပြရင်မထည့်ရပါဘူးရှင်ပြီးသွားရင်တော့ကျမရေထည့်ပါတယ်ရှင်ရေကိုအရန်အများကြီးလည်းမဟုတ်ဘူးနည်းနည်းလည်းမဟုတ်ဘူးပေါ့နော်အနေတော်လေးပေါ့ဘာလို့အရေလေးလည်းတောက်အောင်ကြောချက်ကလေးလည်းဖြစ်အောင်ပေါ့နော်ဆက်ခတ်ဆက်လေးထည့်ရပါရှင်ပြီးရင်တော့စူလာပြီဆိုရင်တော့အဖုံးလေးဖွင့်ပြီးတော့ဟိုဘက်ဒီဘက်လှန်ပေးရပါမယ်ရှင်ဘူးညွန့်လေးတွေနည်းနည်းလေးအယိုးလေးတွေနူးအောင်ပေါ့နော်နည်းနည်းလေးတည်ပေးရပါတယ်ရှင်ပြီးတော့ကျမအရသာမြည်ကြည့်ပါမယ်ရှင်ပြီးရင်တော့အဖုံးလေးပြန်ဖွင့်ပြီးတော့တေချာလေးဟိုဘက်ဒီဘက်မှုေးပေးရပါမယ်ရှင်အခုနေထားလောက်ဆိုရင်တော့ပေါ့နော်ဘူးညွန့်ကြော်ချက်လေးတစ်ခွက်ရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်